အပိကနေမှလဲအောင်အော်ကိုကြိုက်ပါမလားဗောနော်တယောက်လိုက်တော်ပါပြီနောက်တစ်ဆင်းတက်ဖို့ပဲအဲ့အတွက်ပဲအာယုံနဲ့ရှိရဆိုလေကိုအားကြီးလည်းမထဲအလုံးကကြောက်ပါကိုအားကြီးကအရင်လဲအောင်ဆိုလေကိုအားနာပြိုင်ဝမ်းမပြိုင်ငယ်တ िश ူးနှစ်လိတ်ကုန်တယ်လက်မကြည့်မှကြောက်တယ်ကိုဝိုင်းချေကိုရွေးခဲ့တာလေဒီ device စီစဉ်သူဒီမှာညီမဟိုပြိုင်မှုအစီအစဉ်မရှိဘူးညီမရှေ့အစီအစဉ်တွေမှာကြည့်တော့ကြည့်ဖြစ်တယ်ဒါပေမဲ့ပြိုင်မယ်လို့အလိုကြီးစီစဉ်မထားတော့ဘောเนาะဒါပေမဲ့ဒီ found နေခေါ်တဲ့အချိန်မှာညီမပြိုင်ပြစ်သွားတာဟုတ်ဒါကတော့ပထမဆုံးပြိုင်မယ်မဟုတ်ဘူးအရှိမအများကြီးပြိုင်ထားတယ်ဟိုငငယ်လေးတွေကပြိုင်ထားတာဆိုအတွေ့အကြုံတော့ရှိတယ်ဟုတ်အိမ်မဆောင်မှာပြင်တာပါလိမ့်ရှိအိမ်မဆောင်ရမပြိုင်ခင်ညီမငငယ်လေးတွေကဟိုလေးတန်းနဲ့ကဟုတ် Starless Sky တို့ဂီတတကားလေးတို့အကုန်ပြိုင်တယ် Starless Sky မှာဟို2016ကဝင်နိုင်ရခဲ့တယ်ဟုတ်မတန်နိုင်ဘူးရှင်တွေကချစ်တာကိုအမပြင်းနိုင်ဘူးငါယူတော့မိတာဒီသချင်းကိုရွေးတာဟိုအနီကော်နီကအရင်ပောက်ခဲ့တဲ့သချင်းပေါ့နော်ဟိုသူ့မမိနိုင်မှာကွာအလိုနည်းနည်းကောင်းကောင်းလေးဆိုနေအောင်လို့တော့တော်စူးစမ်းထားရဲ့ဒီတချင်းကလည်းအရန်ကြိုက်လို့ပါဒီစထွက်တဲ့ကအနီကော်နီစထွက်တဲ့ကဒီတချင်းကိုအရန်ကြိုက်တယ်စေးတချင်းဆိုတာတော်တော်ဟစ်ဖြစ်နေတချင်းဆိုတော့လေအဲကြောင့်ဒီတချင်းလို့ရေးပြီးပြန်ပြစ်ခဲ့တာပေါ့နော်ဒီတချင်းကို train ခဲ့ရတယ်ဘာလို့ဆိုတော့ဟိုပရိသတ်တွေပြောမှလည်းကြောက်လို့လေဟိုအနီကော်နီလောက်မကောင်းဘာညာရောအနီကော်နီလောက်တော့ပဲကောင်းမလဲနော်ဟိုအစတော်ကြီးနဲ့သွားနိုင်တော့ဟိုအဲ့လောက်ကြီးရောဟိုမကောင်းတော့ဘူးလေနော်အာဒီသချင်းကိုသမီးရဲ့ဆရာနဲ့အသေးချာ train ပြီးတော့ဒီဆိုရှင်ပြန်ခဲ့တာပါခတ်တဲ့အပိုင်းရောရှိရဲ့ကြီးချင်းမှာခတ်တယ်သူကမမအရှိမမပေးတာပဲတန်းချင်းရအောင်ဆိုတော့လေအမှအဲ့နေကတော်တော်ခတ်တယ်အဲ့ဒါကိုစူးစမ်းပြီးဆိုခဲ့တယ်အမှနေရလည်းမကောင်းတော့သေချာလေးကိုဟိုကောင်းကောင်းလေးပေါ့နော်အရင်မကောင်းတော့မှနည်းနည်းကောင်းကောင်းလေးသေချာစူးစမ်းဆိုခဲ့ပါတယ်လို့ဆိုရစီချင်းမိလာချင်းမိရဲ့အဟိုစင်မောတက်ခံနေပေါ့နော်အောက်မှာဟိုနှာရအရန်စီးနေချိန်ကြတော့နှာရကလည်းရန်ထွက်တယ်ထွက်တော့အမှပြိုင်ဝမ်းမပြိုင်ခင်တ िश ူးနှစ်လိတ်ကုန်တယ်နှစ်ချင်းညလိုက်ရင်းနေတောက်လိုက်ဟိုလေချောင်းနေရတယ်တလိတ်ကလည်းထွက်အဲ့ချိန်မှာဟိုအောက်မှာအရန်ရင်းနေခုံနေမစုံနိုင်မှမလားစုံနိုင်မှမလားပေါ့နော်တချင်းကလည်းခတ်တယ်ဆိုစုံနိုင်မှမလားအဲ့စိတ်နဲ့ပဲဒီစင်မတက်ခဲ့တာပေါ့နော်ဟုတ်ဆရာမပူဆုံးနေအချိန်မှာရောဒါဒိုင်းလေးအဲ့လိုပေါ့လေးဘာလက်မကြည့်မှာရောဆိုရင်ဒီလားကိုဆုံနေအချိန်ကတော့ဒိုင်းလေးလက်မကြည့်မှာတကယ်ဆိုရင်လည်းဘာလို့ဆိုတော့ပြီးခဲ့နေမှာလှည့်အောင်အော်ကိုကြိုက်ပါမလားပေါ့နော်ဒီအတန်းကလည်းဟွာဖြစ်နေတော့ကြိုက်ပါမလားတယောက်လှည့်ရင်တော့တယောက်လှည့်ရင်တော်ပါပြီနောက်တစ်ဆင့်တက်ဖို့ပဲအဲ့အတွက်ပဲအာယုံနဲ့ရှိရဆောလေတယောက်လှည့်ရပြီကိုအိုင်းလှည့်ရပြီအဲ့ကိုအိုင်းလှည့်မှာအထက်အလုံးကကြောက်လာအဲကြောက်ရောဆက်ဆိုနေရောပြန်လှည့်လာဩဆိုနိုင်သားပဲအလိုတော့စိတ်ပူပဲမလို့ရှိရပါတော့လဲမကြည့်မှာကြောက်တာလဲမကြည့်မှာကြောက်တယ်ဟုတ်ကဲ့ကိုတော့ကလက်ကြည့်ထားတော့ခုတော့ရွေးချယ်ရတဲ့အပိုင်းမှာဟောလိုနည်းနည်းဇဝေဇဝါဖြစ်ခဲ့တာမျိုးရှိတာရွေးချယ်ရပိုင်းမှာဇဝေဇဝါတော့ဖြစ်တယ်ဟိုကိုအားကြီးကအရင်လှည့်အောင်ဆိုတော့လေသူ့အားနာဟိုကိုဝိုင်းချေကိုရွေးခဲ့တာလေဟိုကိုအပြောင်းလဲလေးဖြစ်သွားအောင်မာဒီမယ်လိုဒီဘိုင်းပဲဟိုညီမဆိုနေရတော့လေကိုဝိုင်းစီမှာရက်တွေများတော့အဲကိုကကိုဝိုင်းစီစီကိုပွားလိုက်တာနောက်ညီမရက်စိတ်ဝင်စားတယ်စိတ်ဝင်စားသူ့စီကပညာရင်လည်းတင်ယူခြင်းလို့အဲအကြောင်းရွေးလိုက်တာပါလို့ဟုတ်ကဲ့ရွေးချယ်တာခတ်တာပေါ့ဟုတ်တယ်ရွေးချယ်တာခတ်တယ်ဟုတ်ဒါဝိုင်းစီကိုရွေးချယ်တာကြောင့်ကိုရက်ဒီဒါနောက်ပိုင်းဆိုခြင်းနဲ့အတော့အဓိကပါနော်ဟုတ်နောက်ပိုင်းရက်ဒီဆိုခြင်းနဲ့နောက်ရက်သမားတွေနဲ့လည်းလို့တချင်းလေးပိုင်းလှုပ်ခြင်းလို့နောက်သူ့စီကလည်းကိုဝိုင်းစီစီကလည်းပညာရင်တင်ယူခြင်းလို့အဲအကြောင်းကိုပြောင်းလေးလေးဖြစ်အောင်လို့ရွေးလိုက်တာဟုတ်ဒီနောက်တစ်ဆင့်တက်သွားတော့ကိုကိုရောယုံကြည်ကြတော့ထားလာတယ်ဒါပေမဲ့ကိုထက်တော်ရလူကအများကြီးပဲဒီ device season 3မှာတော်တော်တော်ကြတယ်အော်သူတို့နဲ့ပြန်ရမယ်ဆိုတော့နည်းနည်းတော့ချက်ပြဲအဲဘဝကရဲ့ငုံပေါင်းရှင်းမှာဒါအိမက်ဆိုကြဆိုတဲ့ပြောင်းမဲ့အတွေ့အကြုံရှိပြီးသားဟုတ်မကောင်းတဲ့အောင်ဖြေးမယ်အပြောတော်မျိုးနဲ့ဒါပြောရဲဆိုတော့အဲ့လိုရော
กว่าเดี๋ยวเราทุบไม่ได้หรอว่าจำมาแล้วหรอมาผมมากว่าดูถ้าเราตู้เดินป่าเราพี่ว่าเราเนาะตู้เดินไม่เสียแล้วไม่เสียเลยป่าเนี่ยโอ้ป่าเลยสุดแล้วเนี่ยเราก็เสียเงินซะเลยว่าตู้ช่วยอะไรด่าอะไรจังบ่ตู้ไม่เสียเลยป่าพี่ด่าน้าประเดี๋ยวตัวเรามาโกวันสีเนี่ยติชาเลยช่วยพี่อ๋อโอ้ปลิดตอกางต้องชาบยาแม่ลูกที่ในเอาเปลี่ยนอะไรเฉยมาဘသူမဆိုတယောက်ကတော့ပြုတ်မှာပဲတယောက်ကတော့တက်မှာပဲဒီဘသူပဲတက်တက်ညီမကဒီပြိုင်ပွဲနေအားလုံးကကိုမောင်နှမတွေလိုပဲအခုဆိုရင်အရန်ခင်ကြတယ်ဘသူပဲတက်တက်ပြော်တယ်ကိုပြုတ်သွားလဲဘာမှဖြစ်ဘူးလေဒီအားကြီးကဘဝကြီးလည်းမဟုတ်ဘူးလေအပြင်မှာကိုဘသာကိုတချင်းလို့ပြိတက်တွေရှိနေရပဲလေပြိတက်ရှိတော့ကိုကလှုပ်လို့လည်းရတာပေါ့နော်အဲ့တော့ဒီဗတဲ့တော့ပြုတ်ပြုတ်တက်တက်ညီမအကောင်းဆုံးရှင်ပြိုင်သွားပါမယ်လို့ပြိတက်ပြောချင်ပါတယ်ညီမဒီပြိုင်ဝဲပြိုင်နေရလေဝင်နိုင်ရမယ်လို့စိတ်လုံးဝမထားတော့ဘာလို့လဲဆိုတော့လေကိုကကန်လဲပါသေးတယ်လေကို့ထက်တော်လူတိုင်းအများကြီးပဲကိုကငယ်လဲငယ်သေးတယ်ဆိုတော့လေပညာလည်းမပြည့်ဝသေးဘူးညီမကိုအခုပြိတက်ကပြန်တိသွားပြီဟိုအဆက်အသွယ်ပြန်နေအဲ့ဒါလေးပဲလိုချင်တယ်ပြိတက်ပြန်တိဖို့ပဲလိုချင်တယ်ပြန်မှတ်ရဖို့ပဲဟိုညီမကိုမေ့သွားတဲ့ပြိတက်တွေရှိရတယ်အခုပြန်ပြီးတော့ဒီမှာပြန်လွှင့်တော့အော်အိမ်မဆိုအားပေးရပြိတ္တာဟောဒီကလေးလေးပြန်ပြိုင်နေအဲ့လိုလေးပဲရရချင်တဲ့အလုံးသူတို့ပြန်သိရပဲလိုချင်တယ်ဟုတ်ဒီလိုပဲပုံမောဒါပြိတ္တာတွေကဒါဟိုဘယ်နဲ့ပေါ့ဒါအဒီကောင်ကြီးဘယ်လိုလေးပြောချင်တယ်ဟုတ်စီးစီးနေပါတယ်စီးတဲ့ရှင်နဲ့ပတ်သက်ပြီးဟောအဲ့ဒီကနေလဲမကောင်းတော့အဒီကောင်ကြီးကိုပြောချင်တာကောင်းကောင်းပညာမပြလိုက်ရဘူးဟိုဒူးတွေတုံနေရနဲ့နေမကောင်းဖြစ်တာနဲ့အဲတော့ဒီတချင်းဟောပေါ့နော်အနီကောနီနားထောင်ပြီးရင်ဟိုဒီလိုအမားကြီးရှင်လဲခွန့်လို့ပေးပါလို့ဟိုကြိုတင်တောင်းမှာပါလေလို့ဟော